Hello, hello, Minglava, MITDC official YouTube channel video just like that. You know, the now we be dominating here. Adobe After Effects, don't you me? Loopflow-black-hole. Loopflow-black-hole အကြောင်းကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်ဒီ Loopflow-black-hole ကတော့ Adobe After Effects အတွက် motion graphic designer motion graphic design တွေဖန်တီးတဲ့အခါမှာမရှိမဖြစ်မတိမဖြစ်တည်ထားတဲ့ black-hole တစ်ခုဖြစ်ပါတယ်ကြည့်ဒါဆိုရင်တော့အရင်ဆုံးကျွန်တော်တို့ဒီ Loopflow-black-hole ကို down မှာပေါ့နော်ဒီ website ကနေပြီးတော့ဝယ်သုံးလို့လည်းရပါတယ်ကျွန်တော်စီမှာတော့ဒီကျွန်တော်စီမှာဒီကျွန်တော်ရဲ့ video description အောက်မှာဆိုရင်ကျွန်တော်free ရနိုင်မယ် link ကိုကျွန်တော်ရှာပေးတော့မယ်နော်comment မှာလာပြီးတော့လိုချင်တဲ့အကြောင်းသားတွေလိုချင်တဲ့လူတွေ After Effects user တွေကျွန်တော်ကို comment မှာလာပြီးတော့တောင်းလို့ရတာပေါ့နော်ကြည့်ဒါဆိုရင်နောက်ထပ်ကျွန်တော်အသုံးပြုမဲ့ဓာတ်ပုံပေါ့နော်ကျွန်တော်အသုံးပြုမဲ့ဓာတ်ပုံဒီဓာတ်ပုံလေးပေါ့နော်ဒီဓာတ်ပုံကိုကျွန်တော် down လိုက်တယ် down လိုက်တဲ့အခါမှာကျတော့ဒီမှာရောက်လာပြီပေါ့နော်ဒါ down ထားပြီးသားပေါ့နော်အဲ့ဒီတစ်ခုနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒီ black-hole ကိုအရင်ဆုံး down မယ်နောက်ပြီးတော့ကိုအသုံးပြုလို့ရတဲ့ဓာတ်ပုံပေါ့နော်အဲ့ဒီဓာတ်ပုံလေးတွေကို down မယ် down ပြီးတော့ကျွန်တော်တို့က After Effects ကိုထည့်မယ်ပေါ့နော်မထည့်ခင်လည်းကျွန်တော်ကဒီ black-hole ကဘာတွေလုပ်လဲဆိုတော့ဒီအောက်မှာနမူနာလေးသူတို့မှလုပ်ပြထားတာရှိပါတယ်ဒီဓာတ်ပုံကတော့ဓာတ်ပုံဆိုတာကတော့အသေးပေါ့နော်ဒါမှဒီမှာဒီပိတ်စလေးကသူကလေမှာလွှဲနေတဲ့ပုံစံမျိုးလေးပေါ့နော်ဒီဓာတ်ပုံကလည်းအသေးပဲဒါမှဒီမှာဆိုရင်ဟိုပေါ့နော်ရေလှိုင်းစီးနေတဲ့ပုံစံမျိုးကိုဖန်တီးထားတာပေါ့နော်ဒါကတော့ motion graphic design ဖန်တီးတယ်လို့ခေါ်ပါတယ်ဒီလိုဖန်တီးတဲ့ဟာတွေပေါ့နော်နောက်ထပ်ဒီမှာဆိုရင်လည်းပတ်မွဲလေးတွေကသူတက်ဝင်လို့ရှားနေရတယ်ဒီမှာဆိုရင်ဂျစ်ဘတ်တိုက်အသေးပဲပေါ့နော်ဒီမှာじゃတိုက်ကသူအရှင်ပုံစံမျိုးဖြစ်နေတာပေါ့ဒီလိုပုံစံမျိုးပေါ့နော်ဒီကြားပုံအသေးရလဲသူကဒီမှာလှုပ်ရှားနေတဲ့ပုံစံမျိုးလေးတွေရယ်နောက်ဒီဘက်မှာဆိုရင်ဒီအမီလေးကလှုပ်ရှားနေတဲ့ပုံစံမျိုးဒီမှာဆိုရင်ဒီကျိုးခွေလေးကလှုပ်ရှားနေတဲ့ပုံစံမျိုးအဲ့ဒါတွေအကုန်လုံးကဒီ black-hole နဲ့လှုပ်ထားတာတွေပေါ့နော်ဒီမှာဆိုရင်ဒါမှမြင်တွေ့ရတဲ့အတိုင်းပေါ့နော်ဒါဆိုရင်လည်းအဲ့တိုင်းပဲသူကဒီမီးတောင်ကနေပြီးတော့အမီခိုးလေးတွေထွက်နေတဲ့ပုံစံမျိုးပေါ့နော် short တွေဆင်းနေတဲ့ပုံစံမျိုးဒါတွေကအကုန်လုံး black-hole နဲ့motion graphic design တွေဖန်တီးထားတာဖြစ်ပါတယ်နော်အဲ့လိုဆိုရင်အဲ့လိုမျိုးပြုလုပ်ရှင်နဲ့ဖန်တီးရှင်နဲ့ចောင်းသားတွေAfter Effects user တွေအားကြတော့ဒီ Loopflow-black-hole လေးအသုံးပြုဖို့လိုတယ်ကြည့်ဒါဆိုရင်တော့အရင်ဆုံး Loopflow-black-hole ကို down မယ်ပေါ့နော်ကြည့်ဒါဆိုရင်တော့အခု down ထားတဲ့ black-hole ကဒီမှာရောက်နေပြီဒါဆိုရင်သူ့ကို right click ထောက်ပြီးတော့ extract files ကျွန်တော်ကဒီထဲမှာမထားဘူး desktop ပေါ်မှာပဲတင်လိုက်မှာပေါ့နော် desktop ပေါ်မှာတင်လိုက်မယ်တင်လိုက်တော့ဒီမှာရောက်လာပြီ Loopflow version 1.0 ပေါ့နော်version 1.0 သူ့ကို right click ထောက်ပြီးတော့ can နဲ့ယူလိုက်တယ်နော် can နဲ့ယူလိုက်ပြီးတော့ကျွန်တော်တို့ကကွန်ပျူတာထဲဝင်တယ်ကွန်ပျူတာထဲမှာ save programs နော် program files Adobe After Effects 2020 support files အဲ့မှာဒီအမျိုးအစားကိုကျွန်တော်တို့ကကြည့်ရမှာပေါ့နော်အမျိုးအစားက AEX မျိုးအစားပေါ့နော် AEX AEX အမျိုးအစားဖြစ်တဲ့အတွက်ပေါ့နော် AEX အမျိုးအစားဖြစ်တဲ့အတွက်ဒီ folder ထဲမှာတော့ထည့်ပေးရမယ်အဲ့မှာ Loopflow ဆိုတာဒီနေရာလေးမှာပေါ့နော်Loopflow ဒီနေရာလေးမှာရောက်ပြီဆိုတော့ click ထောက်ပေးချလိုက်တော့ဒီနေရာရောက်ဒီလိုမျိုးပေါ်လာမှာပေါ့နော်ပြီးရင်တော့ပိတ်လိုက်ဒါလေးကမလို့တော့ဆိုတော့သူကိုright click ထောက်ပြီးတော့ delete နဲ့လုပ်ပလိုက်ပါရပြီနော်ကြည့်ဒါဆိုရင်တော့အခုကျွန်တော်တို့ရဲ့ကွန်ပျူတာထဲAE ကိုဖွင့်လိုက်တယ် AE ကိုဖွင့်ပြီးတော့ဒီ new folder တစ်ခုယူလိုက်မယ် new project တစ်ခုယူလိုက်တာပေါ့နော် new project ကိုnew composition တစ်ခုထည့်ရမယ် new project ရပြီဆိုရင်အလုပ်လုပ်ဖို့အတွက် composition တစ်ခုလိုတယ်အဲ့ခါကျတော့ new composition တစ်ခုယူမယ်အဲ့နေရာမှာကျွန်တော်တို့ကဒီ LOOP Loopflow FLOW Loopflow ဆိုပြီးတော့နာမည်ပေးလိုက်တယ်။ကျန်တဲ့ဟာတွေကတော့ဒီ type ပေါ့နော်ဒီ setting type ပဲယူမယ်ပေါ့။ပြီးရင် okay နှိပ်လိုက်တယ်။ဒါဆိုရင်တော့သူက composition တစ်ခုရတော့အဲ့ composition မှာကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ visual effect တွေဖန်တီးလို့ရတယ်ကိုကြိုက်တဲ့ဟာတွေရောလုပ်ပေးလို့ရတယ်ပေါ့နော်။ဒါဆိုရင်တော့အခုကျွန်တော်တို့ကဒီ
ဒီနေရာမှာပေါ့နော်competition ရလာပြီဒီ project panel ထဲကိုကျွန်တော်တို့အသုံးပြုလို့ရပုံလေးတွေကိုထည့်လို့ရတယ်ပေါ့နော်ကျွန်တော်ဒီနေရာမှာဒီပုံလေးတစ်ပုံထည့်ကြည့်နော်ဒီပုံလေးကိုဆွဲဖြည့်ပြီးတော့ယူတော့မယ်မောက်ကလေးကိုဖြည့်ပြီးတော့ယူတော့မယ် after effect ထဲကိုထည့်တယ် project panel ထဲကိုထည့်မယ်ထည့်ပြီးတော့သူကိုဒီ layer panel ထဲကိုဆွဲထည့်လိုက်တာပေါ့နော်ဆွဲထည့်လိုက်တဲ့အခါမှာဒီလိုပုံစံမျိုးမြင်တွေ့ရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ကအဲ့ဒီဟာလေးကိုဒီကောင်ကအဝိုင်းပုံစံမျိုးဖြစ်နေတဲ့အတွက်ပေါ့နော်သူကိုဒီနေရာမှာ mask ဖောက်ဖို့အတွက် ellipse 2ကိုရွေးပြီးတော့ဒီလိုပုံစံမျိုးယူလိုက်တာပေါ့နော်ပြီးမှပဲကျွန်တော်တို့ကဒီ mask ကိုလိုတဲ့နေရာကိုရွှေ့လို့ရတယ်နော်ဒါရွှေ့တာကတော့ဒီ selection 2နဲ့နေပြီးတော့ရွှေ့တာပေါ့နော်ကင်ရွှေ့လိုက်တယ်ကိုလိုတဲ့ပုံစံမျိုးလေးတွေကိုပြန်ပြင်လို့ရတာပေါ့နော်ဒီလိုပုံစံမျိုးလေးတွေပြန်ပြင်လို့ရတယ်ပြီးရင်ဒီ mask မှာကျွန်တော်တို့က none ကိုရွေးလိုက်တာပေါ့နော်ဒီမှာ none ကိုရွေးမယ်ဒီလိုပုံစံမျိုးဖြစ်တော့မယ်ပေါ့နော်ဒါဆိုဒါကတော့ဟိုပါပေါ့နော် mask ဖောက်လိုက်တာပေါ့နော်mask ဖောက်ပြီးရင်ကျွန်တော်တို့ကဒီမှာဒီပုံစံမျိုးမဟုတ်ပဲနဲ့အဲ့ mask ကိုမလိုဘူးပေါ့နော်ကျွန်တော်တို့က black ရဲ့အရင်ထည့်မှာပေါ့နော် black ထည့်မှကျွန်တော်တို့ကဒီလိုမျိုး mask ဖောက်မယ်ပေါ့နော်အဲ့ခါကျတော့ကျွန်တော်ကဒီ mask ကို delete လုပ်ချင်တယ်ဆိုရင်ဒီ mask ကိုselect မဲ့ပြီးတော့ delete လုပ်လိုက်တယ်နော်အဲ့လိုပုံစံမျိုးဖောက်မှာဖြစ်ပါတယ်နော်ကဲဒါဆိုရင်တော့အခုကျွန်တော်ကအဲ့ black ကိုဒီမှာရှာမယ် Loopflow ဆိုတဲ့ black ပေါ့နော်OOP Loopflow-black-hole နော် Loopflow-black-hole ဒီကောင်လေးကိုလည်းပုံစံကတစ်မျိုးလုပ်လို့ရတယ်ဒီတိုင်းလေး switch ထည့်လို့ရတယ်လို့ကျွန်တော်တို့က right click ထားပြီးတော့ pre-compose လုပ်လို့ရတယ် pre-compose ပြီးရင်ဒီနေရာ move off attributes into new composition ကိုရွေးပြလိုက်တယ်ပေါ့နော်ဒီလိုပုံစံမျိုးလေးသုံးပြလို့ရတယ်ပြီးရင် Loopflow ကိုဒီထည့်လို့ရတယ်နော်ဒီထည့်လို့ရှိရင်ဒီမှာဆိုရင်Loopflow-black-hole ကဝင်သွားပြီနော်ဝင်သွားပြီဆိုတော့ကျွန်တော်တို့တွေဒီ mask ဖောက်မှာဖြစ်တဲ့အတွက်ဒီ ellipse 2ကိုယူတယ် ellipse 2ယူပြီးတော့ပြီးမှကိုလိုချင်တယ်sorry ဒီကောင်လေးကိုပိတ်လိုက်မယ်ရပြီအဲ့ခါကျဒီနော်ဒီ selection 2ကိုယူမယ် selection 2ကိုယူပြီးတော့ကိုလိုချင်တဲ့အနေထားလေးတွေကိုဆွဲပြီးတော့အချုံချဲလုပ်လို့ရပါတယ်ကဲဒီလိုပုံစံမျိုးရလာပြီပေါ့နော်အဓိကတော့ဒီ Loopflow-black-hole ကိုဆွဲထည့်မှာ mask ဖောက်မယ်ပေါ့နော်အဲ့အစဉ်တိုင်းသွားမှာဖြစ်ပါတယ်နော်ပြီးမှပဲ mask ဝင်ဆိုတာပေါ်လာမယ်ပြီးတော့ pen 2ကိုယူတယ်pen 2ယူပြီးတော့ဒီကောင်လေးကို select မှတ်တယ်နော် select မှတ်ပြီးတော့ဒီအလေးစင်တာပေါ့အလေးစင်တာကဒီကောင်လေးကိုအလေးစင်တာလိုပဲယူလိုက်တာပေါ့နော်ဒါဆိုရင် mask တစ်ခုဖြစ်သွားပြီပေါ့နော် mask တစ်ခုဖြစ်သွားတဲ့အခါကျတော့ကျွန်တော်တို့ဒီ mask ဝင်မှာ mask ဝင်ကို select မှတ်လိုက်တယ်ဒီ mask 2မှာmask 2မှာကြတော့နေစာ mask 2ကိုရွေးရှင်းပေးလိုက်တာပေါ့နော်ရွေးရှင်းပေးလိုက်တဲ့အခါကျတော့ဒီလိုပုံစံမျိုးဒါလေဘဲနေတာကိုတွေ့ရမှာပေါ့နော်ဒီလိုပုံစံမျိုးပြီးမှပဲကိုစိတ်ကြိုက်ပေါ့နော်ကိုစိတ်ကြိုက်ကိုဘာလုပ်လို့ရသေးလဲဆိုတော့ဒီဘက်ဒီမှာ setting လေးချိန်လို့ရတယ်နော် show background ဒါကြတော့setting မှာ show background တော့ပါနော် show background ဒီလိုပုံစံမျိုးလေးပေါ့နော်ဒါကတော့စိတ်ကြိုက်ပေါ့နော်ပုံစံလေးတွေဖန်တီးတဲ့အခါမှာစိတ်ကြိုက်ပုံစံလေးတွေဖန်တီးဖို့အတွက်ဒါတွေက setting ဖြစ်ပါတယ်wireframe နော်ဒါမျိုးလေးတွေပေါ့နော်ပြီးမှပဲလိုချင်တော့ adjust လုပ်လို့ရတယ်ကိုလိုချင်တဲ့ပုံစံမျိုးလေးတွေပေါ့နော်စိတ်လို့ရမယ်ကျဲလို့ရတယ်ပေါ့နော်ဒါကျဲဒါစိတ်လေးပေါ့နော်ပြီးရင်ပလေးကြည့်လိုက်ပေါ့နော်ဒီလိုပုံစံမျိုးလေးတွေဖန်တီးတာဖြစ်ပါတယ်ပြီးရင်သူ့ကိုဖြုံလိုက်နော်ဒါလေးကိုအမေချစ်ထားမယ်ဆိုရင်ဒီလိုပုံစံမျိုးမြင်တွေ့ရမှာပေါ့နော်ပြီးရင်နောက်ထပ်ဒီ distortion ကတော့ distortion noise မှာပေါ့နော် local screen space လောက်လိုက်မယ်screen space ပြီးရင် distortion noise ကိုတင်မယ်ဒါမျိုးလေးတွေဖြစ်လာမယ်နော်ပို့ပြီးတော့တောင်းဝင်လှုပ်ရှားတဲ့ပုံစံမျိုးဒီပုံတပုံကပုံအသေးဖြစ်နေတဲ့ပုံတပုံကဒီလိုမျိုးလှုပ်ရှားအောင်ဒီ black-hole ကစွမ်းဆောင်ပေးတာဖြစ်ပါတယ်နော်ဒါကတော့ first example ပေါ့ဒါပထမဆုံးဥပမာတစ်ခုဖြစ်တယ်နောက်ထပ်ဥပမာတစ်ခုတော့ဖို့အတွက်ကျွန်တော် project panel ထဲကိုဝင်ပြီးတော့
project ပဲထဲဝင်ပြီးတော့နောက်ထပ်ဥပမာတစ်ခုကိုဆွဲထည့်လိုက်တာပေါ့နော်ဆွဲထည့်လိုက်တာဒီ project ထဲကိုပဲဆွဲထည့်လိုက်မယ်နော်ဆွဲထည့်လိုက်ပြီးတော့ကျွန်တော်တို့ကဒီမိတောင်ပေါ့နော်နောက်ထပ်ပါယူမလဲဆိုတော့ right click ထောက်တယ် right click ထောက် new count from selection ဆိုပြီးတော့လုပ်ပေးလိုက်တယ်ဒါဆိုရင် composition တစ်ခုရသွားတယ်ဒီမှာလေနော်အဲဒီ composition ကိုကျွန်တော်တို့ right click ထောက် composition setting ပြန်ချိန်မယ်ဆိုရင်လည်းချိန်လို့ရပါတယ်နော်သူတော့ဒီကို20 180ထားမယ်29.90ခေါ်ပြီးရ okay ပေါ့နော်ဒါကတော့ပြန်ပြီးတော့ချိန်တိုင်းနည်းစနစ်ဖြစ်တဲ့ composition ပေါ့နော်ကဲရပြီအဲ့နေရာမှာကျွန်တော်တို့ကဒီမိတောင်ပောက်ကွဲတဲ့ပုံစံမျိုးပေါ့နော်ဒါမျိုးလေးတွေကိုကျွန်တော်တို့ကအခုဆိုတော့တက်ဝင်လှူရှားဖို့မရှိဘူးသူကခြေပတ်ဖြစ်နေတာပေါ့နော်အဲ့ခါကျတော့ကျွန်တော်တို့ကအဲ့ဒါကိုတက်ဝင်လှူရှားတဲ့ပုံစံမျိုးတွေ foundation နဲ့ပါညာပေါ့နော်အဲ့လိုမျိုးဆိုရင်တော့ကျွန်တော်တို့ကဒီကောင်လေးကို right click ထောက် composition လုပ်လို့ရသလိုဒီတိုင်းလည်းဒီ Loopflow plugin ကိုဆွဲထည့်ပလိုက်လို့ရတာပေါ့နော်ဆွဲထည့်လိုက်ပြီဆိုတာလည်းဒီဘက်မှာ Loopflow plugin က effect control ထဲကိုရောက်သွားရင်ရောက်သွားတဲ့အခါကျပန်းတူကိုယူတယ်ပန်းတူကိုယူပြီးတော့ကျွန်တော်တို့ကဒီလိုမျိုး line လေးတစ်ခုပေါ်လိုက်တယ်ပြီးရင်ဒီကနေပြီးတော့ဒါကတော့ဟိုကအကျန်းပေါ့နော်အကျန်းပုံစံမျိုးလုပ်ပြပေးတာပေါ့နော်ဒါကဒီလိုမျိုးနှစ်ခု mesh နှစ်ခုရတော့ဆိုရင်တော့သူကိုmesh 1မှာ mesh 1ကို select မှတ်တယ်mesh 2မှာ mesh 2ကို select မှတ်တယ်ပေါ့နော်ပြီးရင် play လုပ်လိုက်တာပေါ့နော် play လုပ်လိုက်ရင်ဒီလိုပုံစံမျိုးမြင်တွေ့ရမှာပေါ့နော်ဒါဆိုရင်ခြေဘက်ပုံကနေပြီးတော့သူကဒါမိကုန်းငွေတွေထွက်နေတဲ့ပုံစံမျိုးဒီဖက်လေးတွေကလည်းနောက်ထပ်လုပ်ရှင်နေဆိုရင်ထပ်လုပ်ပေးလို့ရတယ်ပေါ့နော်ဒါကတော့အရင်ကိုအရင်ကိုသုံးလို့ကောင်းတဲ့ plugin တစ်ခုဖြစ်တယ်နော်ပြီးရင်တော့သူ့ကိုဒီ project ပြတ်တော့မှဆိုလို့ကျွန်တော်တို့က save လုပ်ထားမယ်ဆိုရင်တော့ file ကိုတော့ file ကနေပြီးတော့ save လုပ်ထားတယ်ပေါ့နော် save လုပ်ထားပြီးတော့ကျွန်တော်တို့တွေဒီ project ထဲမှာလဲဥပမာ new volume ဒီ device ထဲဝင်တယ်ဒီ channel ထဲဝင်မယ်ဝင်ပြီးတော့သူရဲ့ plugin က advanced Loopflow ထဲဝင်လိုက်တာပေါ့နော်ဒီထဲမှာထည့်ပေးလိုက်တာပေါ့နော်ဒီ advanced Loopflow Loopflow ပြီးရင် save လုပ်ထားလိုက်တယ်ဒါကတော့ project ကိုမပြတ်စေချင်အတွက် save သိမ်းထားတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ကဒီကောင်လေးတွေကို adjust လုပ်လို့ရတယ်နော်ကိုလိုချင်တဲ့အနေထားဒီကနေပြီးတော့ပဲဒီလိုပုံစံမျိုးဒါမျိုးလေးတွေပေါ့နော်ပြီးရင်တော့ဒီကောင်လေးကိုထပ်ပြီးတော့ဒီဘက်မှာမလုပ်လို့ရတယ်လဲဆိုတော့သူ့ကိုပဲcontrol D လုပ်လို့ရတယ်နော် control D လုပ်လိုက်တာပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်အသစ်ပြန်ဆွဲမယ်ဆိုရင်လည်းဆွဲလို့ရတယ်နော်အသစ်ပြန်ဆွဲမယ်ဆိုရင်တော့ဒီကောင်လေးကို control D လုပ်ပေးလိုက်တာပေါ့နော် control D လုပ်ပေးလိုက်တယ်ပြီးရင်တော့ကျွန်တော်တို့ကဒီမှာသူ့ကိုထပ်ပြီးတော့ဆွဲမယ်ပြီးရင်နောက်ထပ် line တစ်ကြောင်းကိုဒီကနေပြီးတော့ထပ်ဆွဲလိုက်တာပေါ့နော်ဒီလိုမျိုးထပ်ဆွဲလိုက်တာပြီးရင်အဲ့နေရာမှာကျတော့ဘာဖြစ်သွားပြီလဲဆိုတော့သူကဒီနေရာလေးမှာပေါ့နော်အဲ့မှာ mass သူက3ရဒီနေရာမှာကျတော့4ရပေါ့နော် mass 3ရ mass 4ရဆိုပြီးတော့เนาะပြီးရင်ကျွန်တော်တို့လည်းသူ့ကိုပလေးကြည့်အောင်เนาะဒါဆိုရင်ဒီဘက်မှာဒီကမိကုန်းဝင်လေးတွေကဒီဘက်ကိုထွက်တော့တဲ့ပုံစံမျိုးကိုဖန်တီးပြီးသွားပြီပေါ့เนาะဒီမှာဆိုရင်အခြေရှိပြီးတော့ကြည့်အောင်ကျွန်တော်တို့ဒီမှာဒီဘက်ကမိကုန်းဝင်လေးတွေကဒီဘက်ကိုပြန်တော့တဲ့ပုံစံမျိုးเนาะအဲ့ဒါလေးတွေကိုကျွန်တော်တို့က smoothing ဖြစ်အောင်ပြန်လုပ်ပေးမယ်ဆိုရင်တော့လုပ်ပေးလို့ရတယ်သူ့ရောပုံစံလေးတွေကလိုချင်တယ်လို့ပြင်လို့ရတယ်။ဒါပေမဲ့အဲ့ဒီက point လေးတွေကိုမလိုချင်ဘူးဆိုရင်တော့ဒီမှာ delete ဆိုတာရှိပါတယ်နော်။ delete vertex 2လေးနဲ့ delete လုပ်ပလိုက်လို့ရတယ်နော်။
Malaysian point later, Piabodra, Delhi, or you man, the new you the Nolo Raman Bonapi, Tua, Pandule or you man, you be all, Cologian Aleo, so Mapo, no, the local and Lome, P and Duo, Pit, Piapas and Taman, Tavid or Duo, Panegime. That's when you bone at the annual, bone a shame Pidora Bona. I got the animation Lodania, Majara, Ponderio, Potion Loda Kama, a young or don't winner, Loopflow blacking Pipara. Now the Pama Jara, me down one, me 20 upon the Mio, Pandida Pon and Pipara, the Pama Jara, the Classy Pono, Classy, Juliani Rapung and Mio, no? That Damio, Pandition Pipara, Alome Jesu de Mara, Loopflow blacking, or the video thing in Atima, Atom Buni, install only, no? Shenda Pidora Pipara, now video rema. Did I count a blacking lady? Blue no 80ma, you don't believe 80ma blue no install only so that the lady. Tembe uma pipara a yamulo general MITDC official YouTube channel subscribe lo ade subscribe le lo tha pe ke bo taung so ba la a long be jesu tin ba le